နိုင်မဲစတိုရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူနန်းထိုက်ဆိုနိုင်ငံခြားဘာသာသိပ္ပံရေးသားထားတဲ့တကောင်ရန်ကာကျိုးဆိုတဲ့ဇာတ်လမ်းကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့နိုင်မဲ story channel ကနေအခုလိုဖြစ်ရဆန်ကျဲကမ္မရဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုတစ်တင်တိုင်းမှာသိရှိရဖို့အတွက်လည်းဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျညလေးကတော့စေတစဆန်လွန်းစွာပဲရဲရဲဆက်ဆက်ကိုလှနေပါတယ်တိမ်လိုင်းတွေကကောင်းကင်ပြဝေထဲမှာလွင်ပြေးနေပြီးတော့မြူမုံတွေကညတကောင်ရင်ထဲမှာထိမ့်ထိမ့်မင်းစွာနဲ့ပောက်ကွဲနေတာကလည်းကြေခွဲထိတ်လန့်စရာကောင်းနေပြန်ပါတယ်ပြီးတော့နှင်းစီရင်နှံတွေကလည်းတင်းရှငွေငွေစိတ်တစညထဲမှာလွင်မျောလို့နေပါတယ်ဒီချိန်လေးမှာတော့နန်းဆွေနီအဲ့ရတွေကနေဖြက်ခနဲ့ရုတ်တရက်လန့်နိုးလာပြီးနန်းဆွေနီကထိထိပြပြနဲ့အခန်းကိုဝေးပြီးကြည့်လိုက်ပါတယ်အပြာရောင်ညရဲ့မိပွင့်လေးကအခန်းမျက်နှာကျက်စီကနေဖြာကျနေပြီးအခန်းလေးကအသက်မဲ့ဝိညာဉ်တကောင်လိုငြိမ်သက်တိတ်ဆိတ်နေလို့ပါနန်းဆွေနီလည်းဖွင့်ထားတဲ့သူ့ရဲ့အိတ်ခမ်းကပြတင်းပေါက်စီကိုမတိစိတ်နဲ့လှမ်းပြီးမောကြည့်လိုက်ပါတယ်လှပလိုက်တဲ့ညအပြင်မှာလာမင်းပြပြကဝင်းဆက်ဆက်သားနေလိုက်ပြီးနှင်းစီနန်းတွေကလည်းတင်းရှငွေငွေနဲ့မြူမုံလေးတွေကလည်းလာရောင်ထဲမှာမျောလင်းလို့ပါလှပလိုက်တဲ့ညလေးပါလားစစ်တစားပကြီးကတစ်ချက်လိုပဲနန်းဆွေနီရဲ့နှကန်းကနေမတိစိတ်နဲ့တန်းစင်နေပွင့်ထွက်သွားပါတယ်သူ့ရဲ့နှကန်းကလှုပ်ခနဲထွက်သွားပြီးမှသူ့ရဲ့စိတ်ထဲကချက်ချင်းပဲတစုံတစ်ခုကိုပြန်ပြီးတော့တတိယလိုက်ပြန်ပါတယ်ဟင်မဟုတ်သေးပါဘူးညကငါအိယာဝင်ငယ်တုန်းကဒီလာရောင်မဝင်နိုင်အောင်ပြတင်းပေါက်ကိုတေချာပိတ်ပြီးတော့အပြာရောင်လိုက်ကာကိုလည်းတေချာပိတ်ခဲ့တာပါဘာလို့အခုလိုက်ကာကဖြေထားပြီးတော့ပြတင်းပေါက်ကပွင့်နေရတာလဲငါချက်ကိုလည်းတေးသေးချာချာချထားပါတယ်တခုခုတော့မှားနေပြီသူ့ရဲ့အတွေ့တွေသူ့စိတ်အာယုံနဲ့စီမျောလင်းထွက်လာပါတယ်နန်းဆွေနေကသူ့ကိုယ်သူမသိငါသလိုတန်တရားစိတ်နဲ့အခန်းကိုပြန်ပြီးတော့ဝေးကြည့်လိုက်ပါတယ်ရုတ်တရက်သူ့ရဲ့အကြီးကဂရင်ချင်းရင်တစ်ဘေးမှာရှိတဲ့ကျွန်းသားဗီဒီယိုစီကိုရွေလျားသွားပါတယ်ဘာကြောင့်မှမသိရင်ထဲမှာထိတ်ခနဲဖြစ်သွားပြီးနန်းဆွေနေရဲ့ရင်ဘတ်ထဲကလိပ်ပြာတွေကဟိုကနေထပြန်သွားပါတယ်ဒါနဲ့သူကဖြက်ခနဲကတင်မော်ကိုအလန့်တကြားနဲ့ထပြီးထိုင်လိုက်မိပါတယ်မျက်လုံးတွေကကျုံးမီတို့တကားချက်ပေါ်ကဒိုးလော့တကားလက်ကင်ဘူးလေးစီကိုစူးစိုက်ပြီးကြည့်လို့ပါသူကြည့်နေတာကအဝတ်ဆောင်တွေထည့်ထားတဲ့တပြေတီးအောင်မှတ်တဲ့ရဲ့ကျုံးပြီးတို့စီပါအခန်းကလိုက်အောင်နေဆိုရွှဲနေပြီးလင်းပြထိန်နေတာကြောင့်အားလုံးကလည်းရှင်းလင်းပြတ်သားနေပါတယ်နန်းဆွေနေရဲ့အသီးစိတ်တွေကလွင့်စင်သွားမတဲ့ခြောက်ချားသွားရပါတယ်သူမြင်လိုက်ရတာကစိတ်လှုပ်ရှားစရာမြင်ကွင်းတစ်ခုပါကျွန်းသားဗီတို့တကားချက်ပေါ်မှာလက်ကင်ဘူးလေးကကင်တွင်နေသူရဲ့လက်ကိုမတွေ့ရပဲသူ့ရဲ့လိုလိုတကားလက်ကင်ဘူးလေးကသူကြည့်နေတော့မှပဲဖြင်းချင်းစွာနဲ့လဲသွားပါတယ်နန်းဆွေနေကြောင်အံ့အားသင့်ပြီးနှကန်းပြားကနေအလန့်တကြားနဲ့ရောင်ရမ်းပွင့်ထွက်သွားပါတယ်ဒါဘလို့ဖြစ်တာလဲဒီကွန်တို့နှစ်ထက်တိုက်လေးထဲမှာဒီညမှာတော့သူတယောက်တည်းရှိနေခဲ့တာပါသူ့ရဲ့ driver နဲ့ထမင်းချက်အိမ်ဖို့လင်မယားကလည်းညဘက်မှာတော့ဒေါ်ဘုံမှာရှိတဲ့သူတို့အိမ်ကိုပြန်ကြပါပြီနန်းဆွေနေသူကစာရေးဆရာသူ့ရဲ့ဇနီးထက်တဲ့ဆိုကအင်ဂျင်နီယာပါနှစ်ယောက်စလုံးကအထက်မြက်ပြီးတော့မာနကိုစီနဲ့ပါယုံကြည်ချက်ချင်းမတူစိတ်သဘောထားချင်းကလည်းမတိုက်ဆိုင်တာကြောင့်သူမအိမ်မော်ကနေဆင်းသွားခဲ့တာလပေါင်းတာစင်ကြော်ကြော်လောက်ရှိသွားပါပြီဒီတုန်းမှပဲသူ့ရဲ့မြင်ကွင်းပြလေးထဲမှာတော့တကားလက်ကင်ဘူးလေးကလဲထွက်သွားပြီးကလစ်ခနဲ့အတန်မြည်ပြီးတော့ဗီဒီယိုတကားပွင့်သွားပါတယ်နန်းဆွေနီတယောက်အံ့ဩထိတ်လန့်စွာနဲ့ပောက်ကွဲသွားပါတယ်မှန်ပါတယ်သူ့ရဲ့မြင်ကွင်းအပြာရောင်ညပကြီးကားထဲမှာတော့ကျုံးပြီးတော့လက်ကင်ဘူးလေးကပွင့်ထွက်သွားတဲ့အတူပဲထူးဆန်းစွာနဲ့ဗီဒီယိုတကားနှစ်ချက်ကလည်းလူတယောက်ကဆွဲဖွင့်လိုက်တယ်လို့ဖွင့်ဟသွားပါတယ်ဗီဒီယိုထဲမှာတော့သူ့ရဲ့အင်ကြီးလုံကြီးအဝတ်စားတွေနဲ့ဘောင်းမီတွေကိုစနစ်တကျချိတ်ထားပြီးသူ့ရဲ့တဲထိတ်ချောက်ချာမြင်ကွင်းကိုတော့အသက်မရှူနိုင်ပဲငေးဆိုင်ကြည့်နေမိပါတယ်ဒီတုန်းမှာပဲသူ့ရဲ့အဆွဲမဲ့ဆုံးလည်းဖြစ်တန်မိုးရှိဆုံးနဲ့အလှဆုံးလို့ရွေးချယ်သတ်မှတ်ထားတဲ့ထိုင်းရှက်အင်ကြီးအပြာရောင်တစ်ထည်နဲ့သူ့ရဲ့ body structure နဲ့အချိုးကျဆုံးအနှဲ့ရောင်စတိုင်ဘောင်းမီရှိတစ်ထည်ကိုအံ့ဩထိတ်လန့်စရာလူတယောက်ကဆွဲယုံနေပြီးတော့စနစ်တကျသူ့ကိုယ်ပေါ်မှာဝစ်စင်နေတဲ့ပုံစံမျိုးနဲ့ဒီဝစ်စုံကိုဝစ်စင်နေပါတယ်အဲဒီနောက်မှာတော့မမြင်ရတဲ့လူတယောက်နဲ့နန်းဆွေနေရဲ့ဝစ်စုံကလေထဲမှာလွင့်သွားပြီးလူတယောက်လမ်းလျှောက်သွားသလိုလှမ်းထွက်သွားပါတယ်အလွန်ကိုထိတ်လန့်အံ့ဩစရာမြင်ကွင်းဖြစ်ပြီးသူ့ရဲ့ခေါင်းကိုလည်းမမြင်ရပါဘူးနောက်ပြီးတော့ခြေတွေလက်တွေလည်းဘာဆိုဘာမှမမြင်ရပါဘူးဒါပေမဲ့အပြာရောင်ရှဲအင်းကြီးလက်ရှိကလူတယောက်စနစ်တကျဝစ်စင်ထားတဲ့ပုံစံနဲ့လက်ကိုလွှဲပြီးဖြောင်းဖြောင်းတန်တန်ပဲရှောက်ထွက်သွားပါတယ်အနှဲ့ရောင်စတိုင်ဘောင်းမီကလည်းခြေထောက်တွေကိုလုံးဝမမြင်ရဘဲနဲ့လူတယောက်ကဝစ်စင်ထားပြီးလမ်းချောက်သွားတဲ့ပုံစံနဲ့ရှောက်သွားနေပါတယ်ဘောင်းမီရဲ့အောင်နာတွေကကြမ်းခင်းတဲ့လေးလမ်းမလောက်ထိလွတ်ပြီးတော့မြင့်တက်နေတာပါဝစ်စုံနဲ့မမြင်ရတဲ့ဝိညာဉ်လူသားကအခန်းထဲကနေလမ်းထွက်သွားနေပြီးတော့
လေထဲမှာတကယ်လူတယောက်ကဝစ်စုံဝစ်ပြီးတကယ်ကိုထူးဆန်းအံ့ဩစရာကောင်းတဲ့စိတ်ချုပ်ချစာမြင်ကွင်းတစ်ခုပါနန်းဆွေနီလေတကူလုံးမှာအံ့ဩကြောက်လန့်စိတ်တွေဖုံးလွှမ်းနေပါတယ်ဒါပေမဲ့တခုကံကောင်းတာကလမ်းလျှောက်သွားတဲ့နက်ပြရောင်ဝိညာဉ်ဝစ်စုံကနန်းဆွေနီစီကိုမလာဘဲနဲ့ပြတင်းမောက်စီကိုတန်းတန်းမတ်မတ်ရှောက်သွားတာပါဒီနောက်မှာတော့ပြတင်းမောက်ဘောင်ဘောင်ကိုခွကြော်တက်လိုက်ပြီးတိုက်ရိုက်ပြင်မက်စီကိုလေဟုန်စီးပြီးတော့လွှင့်မြန်လန့်ထွက်သွားတဲ့ပုံသဏ္ဍာန်နဲ့ရှောက်လန်းသွားပါတယ်ဒါငါ့ကိုတစီလျှောက်တာပဲငါဘယ်လိုလုပ်ရမလဲနန်းဆွေနီကတုံလို့ကြောက်ချားနေပြီးတော့အသီးစိတ်တွေကကင်းလွတ်နေပြီးရုတ်တရက်ဂရင်မော်ကနေဆင်းလိုက်ပြီးတော့ပြတင်းမောက်စီကိုမတီးစိမ့်နဲ့ပြေးလိုက်သွားပါတယ်ဒီနောက်မှာတော့အောက်ဘက်ကိုကြောက်ချားတုံလို့စွာနဲ့လှမ်းငုံကြည့်လိုက်ပါတယ်လူမပါတဲ့ဝစ်စုံကမြက်ခင်းမြေမော်ကနေဖြတ်ပြီးတော့တရွေ့ရွေ့ရှောက်လန်းသွားနေတာပါလာရောင်ကလင်းလက်ထိန်ပြနေတာကြောင့်ထင်ရှားစွာပဲလှမ်းပြီးမြင်နေရပါတယ်ဒီနောက်မှာဝစ်စုံတစ်စီကမြက်ခင်းမြင်လေးရဲ့အဆုံးမှာတော့ချယ်ရီပင်တိုးအုပ်လေးတွေကိုလှမ်းဝင်လို့သွားပါတယ်နန်းဆွေနီကဝစ်စုံကိုမြင်ကွင်းထဲကပျောက်ကွယ်သွားတဲ့အထိမမိတ်မတုံပြတင်းပေါက်ကနေငေးကြောင်လို့ရက်ကြည့်နေမိပါတယ်ငါအခုမြင်နေရတာတွေကတကယ်မှဟုတ်ရဲ့လားငါစိတ်ထဲကများထင်နေတာလားအိမ်မက်များမှတ်နေတာလားသူ့ကိုယ်သူတင်ကောင်မကင်းစိတ်တွေရုံမတန်ရာစိတ်တွေနဲ့ပြန်လဲဆန်းစစ်လိုက်ရင်လည်းတေချာအောင်လို့ဆိုပြီးအဝိဗီဒိုစီကိုလမ်းလျှောက်သွားလိုက်ပါတယ်ဒီနောက်မှာတော့ဗီဒီယိုတွေကအဝတ်စားတွေကိုတေချာစစ်ဆေးပြီးကြည့်လိုက်ပါတယ်ဗီဒီယိုထဲမှာတော့လွတ်နေတဲ့အင်ကြီးကြီးတစ်ခုနဲ့ဘောင်းဝင်းကြီးတစ်ခုကိုသူကအံ့ဩစွာမြင်လိုက်ပါတယ်ဒါနဲ့သူကပျောက်နေတဲ့အင်ကြီးနဲ့ဘောင်းမီကိုဗီဒီယိုတစ်ခုလုံးမှရှာကြည့်လိုက်တော့လုံးဝမတွေ့ပါဘူးဒါနဲ့သူလည်းကြောင်ရုံထိတ်လန့်ခြင်းခြောက်ခြားစိတ်တွေနဲ့ဂရင်စီကိုလှမ်းလာလိုက်ပြီးတော့တုံရင်နဲ့မွေရပေါ်လဲချလိုက်ပါတယ်သူ့ရဲ့ရင်ဘတ်ထဲကမတိစိတ်တွေတိစိတ်စိတ်တစားလိပ်ပြတွေကအမောင်တူကြီးတစ်ခုစီကိုတဟုန်လုံးနဲ့လွင်ပြန်သွားပါတယ်နန်းဆွေနီတယောက်မိကနေလွင်မျောသွားပြီးအိပ်ပျော်သွားပါတယ်နောက်နေ့မှာတော့အိယာကနေဖြင်းချင်းစွာနိုးလာခဲ့ပြီးအချိန်ကနေမြင့်နေပါပြီအခန်းထဲမှာလည်းပူနွေးနေပြီးလက်ကနာရီကိုကြည့်လိုက်တော့17နာရီထိုးတော့မှာပါခေါင်းထဲမှာကလည်းပြောင်းအောင်တအုံလုံးအုံခဲလို့ပါစိတ်ထဲမှာမုန်းချက်တိတ်သီးနေပြီးတော့နောက်ကြည့်ရှုပ်ထွေးနေပြီးအီလေလေကြီးခန်းစားနေရပါတယ်ဒါနဲ့သူလည်းဖြက်ကနေစဉ်းစားမိလိုက်ပြီးတော့တတိယသွားပါတယ်ညကအပြာရောင်ပကြီးကားနဲ့စိတ်တစမြင်ကွင်းတွေကသူ့ရဲ့အာယုံကပြန်ပြီးတော့ဆွမိုးလာပြန်ပါတယ်ဒါညငါ့ကိုတစီချောက်တာလားမဖြစ်နိုင်ပါဘူးဒါငါအိမ်မက်မှတ်နေတာပါဒါချောက်ချားတဲ့အိမ်မက်ဆိုးတစ်ခုပဲဖြစ်နိုင်တယ်နန်းဆွေနီရဲ့တိစိတ်တွေကမသေးမကွယ်ဖယိုဖယဲနဲ့လွင်ကျဲနေလို့ပါသူလည်းစဉ်းစားရခက်နေပြီးတိကျပြတ်သားတဲ့အဖြေတစ်ခုကိုတော့သူ့ရဲ့စိတ်ထဲကသိကျင်နေပါတယ်ဟုတ်ပြီကွာအဖြေသိအောင်တော့ငါဗီဒီယိုသွားပြီးဖွင့်ကြည့်မယ်စိတ်ကိုဆုံးဖြတ်ချက်ချလိုက်ပြီးတော့အိယာတဲကနေလူလေထလိုက်ပြီးဂရင်ချင်ရင်ဘေးမှာရှိတဲ့ဗီဒီယိုစီကိုလှမ်းသွားပြီးတော့ဗီဒီယိုအန်ဆဲကိုဖွင့်လိုက်ပါတယ်ဟင်အင်းကြီးရောဘောင်းမီရောသူ့ညံနဲ့သူဒီတိုင်းမှာပဲလားဘလို့ဖြစ်တာလဲဒါဆိုရင်ညကငါအိမ်မက်မှတ်နေတာပဲဒါ6အိမ်မက်ဆိုးတခုပဲကျန်ဖန်ကွာဒီအိမ်မက်ကလည်းလူမပါဘဲနဲ့အင်ကြီးနဲ့ဘောင်းမီကစတိုင်ကြပဲလမ်းလျှောက်ပြီးတွားရတယ်လို့ဟင်နေစမ်းမောင်ဒီဘောင်းမီအောင်နာကမျက်သီးစတွေနဲ့မျက်ပင်လေးတွေကကက်လို့ပါလားပြီးတော့ဘောင်းမီစားမှလည်းရေတွေစုံနေတယ်ငါဘောင်းမီကိုဝေးပြီးတော့လေမြတ်တော်လေးကိုမသွားခဲ့ပါဘူးဘာတွေဖြစ်နေတာလဲဒါဆိုငါညကတွေးခဲ့တာကတကယ်ဖြစ်တစ်ခုပေါ့ဒါမှမဟုတ်အိမ်မက်လားနန်းဆွေနီတယောက်စိတ်တွေရှုပ်ထွေးသွားပါတယ်စဉ်းစားမရနိုင်အောင်ဖြစ်သွားပြီးတော့ဒီအတွက်ဖြစ်ဆန်ကရှင်းမရတဲ့ဘေလီပု္ပ္ပာတစ်ခုလိုသူ့ရဲ့ရင်ထဲမှာရှုပ်ထွေးနေပါတယ်သူကတွေးမိလိုက်ပြီးခေါင်းတွေကလည်းမိုးဝေလာပြီးတော့အုံနောက်တွေကခြားခြားလဲသွားပါတယ်ဘလို့ပဲဖြစ်နန်းဆွေနီကတော့ဒီခြောက်ချားစရာကောင်းတဲ့ဖြစ်ဆန်လေးကိုဘသူ့ကမှမပြောပြပဲသူ့ရဲ့နှလုံးသားထဲမှာပဲမတိစိတ်နဲ့လျှို့ဝှက်သိမ်းစီထားခဲ့လိုက်ပါတယ်ဒီနေ့ကတော့စနေနေ့ပါနန်းဆွေနီရဲ့ရင်မက်လိပ်ပြာထဲမှာစိတ်နယ်လွန်တန်ရာအတွေးတွေကစိုးရိမ်ပူကက်လာပြန်ပါတယ်စိတ်ကြောက်ချထိတ်လန့်ခန်းစားပြီးတော့လာပြန်ပါတယ်တပည့်လုံးသူကအိမ်တွေရရတင်းငိမ်စွာနဲ့ဖြတ်တန်းလာခဲ့ပြီးတော့သူ့ရဲ့ဝတ္ထုဇလန်လေးထဲမှာစီမျောနေပြီးစာရေးလို့နေခဲ့တာပါပြင်းပြီဆိုတော့ဒီဗီဒီယိုရုပ်ရှင်ဇလန်ငွေတစ်ခုကိုဖွင့်ကြည့်နေတတ်ပါတယ်တခါတရံညနေခင်းမှာတော့သူ့ရဲ့ golf queen ဘက်ကိုတပတ်ပတ်ပြီးတော့လမ်းလျှောက်တတ်ပါတယ်နန်းဆွေနီကတော့ဘလို့စိတ်လှုပ်ရှားမှုမှမရှိခင်ပဲနဲ့ပါဖက်ပါဒါပေမဲ့ဒီနေ့တော့သူစိတ်တွေလှုပ်ရှားနေပါတယ်သူ့ရဲ့စိတ်တွေကဒီနေ့ကဝက်စုံတစ်စီအချောက်ခံရတဲ့တပတ်တိတိပြည့်တဲ့နေမှန်အလိုလိုသိနေပါတယ်ဟုတ်ပါတယ်ပြီးခဲ့တဲ့ဘက်ကဝက်စုံတစ်စီချောက်ခဲ့တာစနေနေ့ညပါ
ဒါကြောင့်ပဲနန်းဆွေနေရဲ့မတိစိတ်အာယုံထဲမှာတော့စနေနေ့ရဲ့ညဝေဒနာခြောက်ခြားမှုကရုတ်တရက်ကူးစက်ဖိစီးလာခဲ့ပြီးတော့စိတ်ဝေဒနာတွေကိုဖြေဖြောင်းနိုင်မှုမြို့ပြင်ထင်းရှူတွဲမှာရှိတဲ့ High Grade ဂျပန်စားတောက်ဆိုင်လေးမှာသူ့ရဲ့တငယ်ချင်းဆရာဝန်စာရေးဆရာဒေါက်တာရွှေတော်တာနဲ့အချိန်ဖြုံးနေခဲ့ပါတယ်။ညနေမှာပဲသူတို့နှစ်ယောက်ကဝိုင်းကိုတင်လိုက်ပြီးတော့လမ်းခွဲပြီးပြန်ခဲ့တာပါ။နန်းဆွေနေကတော့ဝီစကီဒီဂရီလေးကလည်းနည်းနည်းလွန်လာပါတယ်။ဒါပေမဲ့အစိုးရစရာမရှိပါဘူး။သူ့ရဲ့ဟန်ချက်မပြတ်ပဲကိုနိုတိုင်လေးစီကိုအင်ဒရီယာယာနဲ့ပြန်လာခဲ့ပါတယ်။ဒါနဲ့သူလည်းရေချိုးခန်းကိုဝင်ကိုလက်တုတ်တင်ပြီးတော့အဝတ်စားတွေလဲပြီးအိယာတွေကိုတန်းဝင်လာခဲ့ပါတယ်။ဂရင်ထက်ကမွေရပေါ်ထိုင်လိုက်တဲ့အချိန်မှာပဲသူ့ရဲ့ခေါင်းထဲကိုအသေးစိတ်တစ်ချက်ကလက်ခနဲ့ရောက်လာပါတယ်။ပြီးခဲ့တဲ့စနေနေ့ညကဝစ်စုံတစီရဲ့အဖြစ်အပျက်တစ်ခုပါ။ထိတ်လန့်ကြောက်ကြားဝဲရာတွေးကြုံရပြီးတဲ့ကသူ့ရဲ့အဝတ်ဗီဒီယိုတကားလက်ကင်ဘူးလေးကိုအိယာဝင်မှုပြင်လိုက်တိုင်းမှာတည်တည်ချာချာစစ်စစ်ကြည့်ရှုတတ်တဲ့အလေးတစ်ခုကလည်းရလာပါတယ်။ပိတ်ထားတာတေးကြပြီးဆိုမှသူကအိယာဝင်ခဲ့တာပါ။ဒါကြောင့်လေသူသတိရတာနဲ့ဗီဒီယိုတကားလက်ကင်ဘူးလေးစီကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်။သူကောင်းလေးကရီဝေမူမူဖြစ်နေတဲ့ဝီစကီဒီဂရီတကူတွေကဟုံးကနေပဲလွှင့်မြတ်ထွက်သွားပါတယ်။ဟာဘလို့ပြပြန်တာလဲ။ကြည်စမ်းတကားလက်ကင်ဘူးလေးကလေးနေပြန်ပြီ။သူရုတ်တရက်မြင်လိုက်ရတဲ့မိကွင်းပြပြမီးအောင်ရဲ့အောက်မှာတော့တကားလက်ကင်ဘူးလေးကလူတယောက်ကလက်နဲ့လှည့်ဖွင့်လိုက်တယ်လို့ပဲတဖြည်းဖြည်းနဲ့ဖြင်းချင်းစွာလဲသွားပြီးကလစ်နဲ့အတန်မြည်ပြီးတော့ဗီဒီယိုတကားကဖွင့်သွားပြန်ပါတယ်။ဒီနောက်မှာတော့လွန်ခဲ့တဲ့စနေနေ့ညကလိုပဲရှက်အင်းကြီးအပြာရောင်အနက်ရောင်ဘောင်းမီရှီတို့ကမမြင်နိုင်တဲ့လူသားတစ်စေတယောက်ကစနေတကျသူ့ရဲ့ကိုယ်ပေါ်မှာဝစ်စင်နေတဲ့ပုံစံမျိုးဆွဲယူဝစ်စင်ပြီးတော့ဗီဒီယိုရဲ့ရှေ့ကနေလှမ်းထွက်သွားပြန်ပါတယ်။သူ့ရဲ့ခေါင်းကိုလည်းမတွေ့ရခြေတွေလက်တွေကိုလည်းမမြင်ရဒါပေမဲ့နက်ပြရောင်ဝစ်စုံကတော့လေထဲမှာစတိုင်ကြကြလှမ်းထွက်လို့သွားပါတယ်။ဒီနောက်မှာတော့သူ့ရဲ့ရှေ့ကနေဖြတ်သွားပြီးပြတင်းမောက်စီကိုတန်တန်မန်မန်နဲ့ရှောက်သွားနေပါတယ်။နန်းဆွေနေကသူ့ရှေ့နားကနေအနီးကပ်ဖြတ်လျှောက်သွားတဲ့ဝစ်စုံကိုတေချာစိုက်ကြည့်ပြီးတော့တတိထားလိုက်မိပါတယ်။ဝစ်စုံကလွန်ခဲ့တဲ့စနေနေ့ညကတက်စီတကောင်ဝစ်သွားတဲ့အတိုင်းသူ့ရဲ့အပြာရောင်ထိုင်းရှက်အင်ဂျင်နဲ့အနက်ရောင်စတိုင်ဘောင်းမီရှည်တွေပါနန်းဆွေနေတယောက်ကြက်သိန်းတွေထားသွားပါတယ်။တက်စီကောင်ဝစ်စုံကပြတင်းမောက်နာကိုရောက်တော့ဘာစိတ်ကူပေါက်မှန်မသိသူ့ရှိရာကိုအခန့်သားပြန်လှည့်ပြီးကြည့်ပါတယ်။နန်းဆွေနေလေကြော်ရဲကနေစိတ်ငင်နေဖြစ်သွားပါတယ်။တက်စီကောင်ဝစ်စုံကသူ့ကိုမမြင်တွေ့နိုင်တဲ့မျက်လုံးတွေနဲ့ထူးဆန်းစွာလှမ်းဆိုင်ကြည့်နေတယ်လို့ခန်းစားလိုက်ရပါတယ်။ဒါပေမဲ့တက်စီကချက်ချင်းပဲသူ့ကိုကြောက်ခိုင်းသွားပြီးတော့ပြတင်းမောက်ကနေဝိတ်ကနေခုန်ကြော်ပြီးအပြင်ကိုလှမ်းထွက်သွားပါတယ်။ဒါအိမ်မက်မဟုတ်ဘူး။ဟုတ်တယ်။ဒါလုံးဝအိမ်မက်မဟုတ်ဘူး။ငါမှမအိပ်ရသေးတာ။နန်းဆွေနေကတော့တိစိတ်တဝက်ထိတ်လန့်ကြောင်ရုံစိတ်တဝက်နဲ့ဂရင်မော်ကနေစက်ကနေထားရလိုက်ပြီးပြတင်းမောက်စီကိုပြန်ပြီးရှောက်သွားလိုက်ပါတယ်။ပြီးတော့အောက်ကိုငုံကြည့်လိုက်ပါတယ်။နက်ပြရောင်ဝစ်စုံတစီကောင်ကလာရောင်အောက်ကနေမြက်ခင်းပြင်ကိုဖြတ်ပြီးချယ်ရီတောအုပ်လေးရှိရာဘက်ကိုတရွေ့ရွေ့နဲ့သွားနေတာကိုတော့ကြက်သိန်းထဝဲရာသူကလှမ်းမြင်နေပါတယ်။နန်းဆွေနေလေစိတ်ထဲမှာဘာကြောင့်မှမသိဒေါသစိတ်လေးကပေါက်ကွဲထွက်သွားပါတယ်။ဒေါသစိတ်လေးကြောင့်တတိသွေးတွေကခန္ဓာကိုယ်ထဲကနေယုံကြွထွက်လာပါတယ်။ဘာမှမစင်စားတော့ပဲအိမ်ပေါ်တဲကနေပြေးဆင်းလာပြီးတော့ခြံထဲကိုပြေးထွက်လာခဲ့လိုက်ပါတယ်။နက်ပြရောင်တစီကောင်ကသူ့ရဲ့ရှိကနေမလန်မကန်ကနေတရွေ့ရွေ့နဲ့ရှောက်သွားနေတာပါ။နန်းဆွေနေလေတစီရဲ့နောက်ကနေဖြည်းဖြည်းမှန်မှန်လိုက်လာခဲ့ပါတယ်။သူ့ရဲ့စိတ်တွေကတော့ကနာမငြိမ်ဖြစ်လို့ပါ။ဒီချိန်မှာပဲနန်းဆွေနေရဲ့ရှေ့မှာရှိတဲ့မြေကွက်လက်လေးနှစ်ဘေးမှာရှိတဲ့နှင်းစီရောင်စုံပန်းကြုံလေးတွေကပန်းရောင်ရေးတံဝတ်တော်အရာတစ်ခုကဝေကနေလှမ်းထွက်လာတာကိုတော့ရုတ်တရက်မြင်လိုက်ပါတယ်။နန်းဆွေနေလည်းလှမ်းပြီးတော့အံ့အားသင့်ပြီးဝတ်တော်ပန်းရောင်ရေးတံလေးကိုစိုက်ကြည့်လိုက်ပါတယ်။ဒီတုန်းမှာပဲထူးဆန်းတဲ့စိတ်လှုပ်ရှားဝဲရာကျင်းနိုးရာကောင်းတဲ့ဂီတအတန်စင်လေးတစ်ခုကဘဲကမှန်းမသိမြင်မြင်လေးလင်းစင်ထွက်လာပါတယ်။တစ်ဆက်တည်းမှာပဲကြက်သိန်းထစရာနှင်းစီပန်းတက်ကတင်းတင်းရှာရှာလေးတွေကလည်းပတ်ဝန်းကျင်တစ်ခုလုံးမှာရုတ်တရက်မွေးပြန့်လာပါတယ်။ဘိုးတော်ပန်းရောင်ရိတ်တံလေးကနှင်းငွေဖြူမုံလာရောင်တွေရဲ့ကြားမှာပဲအမျိုးသမီးတစ်ယောက်ရဲ့ပုံစံကိုတဖြည်းဖြည်းနဲ့ကူးပြောင်းသွားပါတယ်။ဒါပေမဲ့ပန်းရောင်သူတို့သမီးကောင်ဝင်တစ်ခုတည်းကိုပါမြင်ရပြီးတော့အမျိုးသမီးရဲ့ကောင်ခြေတွေလက်တွေကိုတော့သူ့လုံးဝမမြင်ရပါဘူး။ဒီကောင်မပါခြေလက်တွေမပါတဲ့ပန်းရောင်ကောင်ဝင်ကြော့ကြော့မောမောလေးကနှင်းစီချုံတွေကနေလှမ်းထွက်လာနေပါတယ်။ဟင်ဒီပန်းရောင်ကောင်ဝင်တစ်စီမကဘယ်ကနေဘလို့ရောက်လာတာလဲဒီလိုညနဲ့တကောင်ကြီးမှာဘယ်တင်းချင်းကနေထလာတာလဲအေကနာဒီပန်းရောင်ကောင်ဝင်တစ်စီမနဲ့ဟုတ်ငါးဝိစုံတစ်စီကောင်နှစ်ကောင်တို့ပေါင်းပြီးတော့ငါ့ကိုရန်ရှာကြမလို့လားနန်းဆွေနေကကြောင်ချောက်ချားနဲ့စိတ်ထင်ရာတွေတွေးလိုက်မိပြီးကြက်သိမ်းမွင်းချင်းတွေကတကူလုံးထသွားပြန်ပါတယ်
ကျေအောင်တွေနဲ့လက်ရောင်တွေမလင်းတလင်းရဲ့အောက်မှာတော့ပန်းရောင်ဒီဇိုင်းလှလှလေးနဲ့သူတို့သမီးကောင်ဝင်လေးကမျက်ခင်းပြင်စီကိုသူနဲ့ဘေးတိုက်အနေထားရွလေးလှမ်းလာနေပါတယ်။နန်းဆွေနီကသူ့အတွင်းနဲ့သူကြောက်လန့်ခြောက်ချားနေပြီးဒူးတွေကလည်းတက်ဆက်ဆက်တုံလာပါတယ်။ကန်ဆိုးကျင်တော့သူ့ရဲ့ဘဲဘဲခြေထောက်ကိုတလန်းချင်းအတက်မှာတော့ကြောက်ခဲတစ်လုံးကိုတိုက်မိပြီးသူလဲကျသွားပါတယ်။ဒါနဲ့သူလည်းအတင်းပြီးတော့မျက်ခင်းပေါ်မှာအာယူပြီးတော့ပြန်ပြီးရက်လိုက်ပါတယ်။ဒီနောက်မှာတော့စိုးရင်ခြောက်ချားစွာနဲ့ပန်းရောင်ကောင်ဝင်တစီမစီကိုပြန်ပြီးလှမ်းကြည့်လိုက်ပါတယ်။ဒါပေမဲ့သူမြင်တွေ့လိုက်ရတာကချယ်ရီတိုးဆက်ချင်နာမှာရှယ်ရီပင်လေးရဲ့တပင်အောက်မှာတော့တစီဝိညာဉ်စုံနေပါဟုတ်ပါတယ်နက်ပြရောင်ဝတ်စုံတစီကောင်နဲ့စောစောကသူတို့သမီးကောင်ဝင်ပန်းနုရောင်တစီမလေးနှစ်ယောက်ကချယ်ရီပင်အောက်မှာလက်ချင်းချိတ်ပြီးစုံတွေကတ်ခုံနေပါတယ်နန်းဆွေနီလည်းမြင်ကွင်းကိုငေးကြည့်ပြီးတော့တုံလို့ချာချာသွားပြီးသူ့ရဲ့တကူလုံးမှာကချွေးစည်းတွေရွှဲနေပါတယ်ငါဒီမှာဆက်နေလို့မကောင်းတော့ဘူးငါကိုသူတို့မြင်သွားရင်ငါ့ကိုရန်ရှာလိုက်မယ်ငါအမြင်ပြန်ပြေးမှဖြစ်မယ်သူ့ရဲ့စိတ်တွေကိုတင်းလိုက်ပြီးမယ်ဒူးတွေကတုံနေတာကြောင့်မတက်ရလို့မရနိုင်အောင်ဖြစ်နေပါတယ်ဒါနဲ့ဘေးမှာတွေ့ရတဲ့တစ်ကန်းကြောက်တစ်ခုကိုကောက်ယူလိုက်ပြီးအာယူပြီးထောက်ဖို့ကြိုးစားလိုက်ပါတယ်ဒီခါမှာပဲဆွေးနေတဲ့တစ်ကန်းကြောက်ကဖြောင်းကနေကျိုးထွက်သွားပါတယ်ဒါနဲ့သူလည်းကြောက်ကြောက်လန့်လန့်နဲ့တုံလှုပ်နေပြီးတော့တစီစုံတွေရှိရာကိုတဲထိတ်ရင်တုံနဲ့လှမ်းပြီးကြည့်လိုက်တော့တစီစုံတွေကမရှိတော့ပါဘူးထူးဆန်းစွာပျောက်ကွယ်သွားပြီးကာကျိုးဂီတာတန်စင်ကလည်းထူးဆန်းစွာနဲ့မကြားရတော့ပါဘူးနှင်းစီပန်းတန်လေးကလည်းမူလအတိုင်းတင်းပြန်လို့နေပါတယ်နန်းဆွေနီလည်းသူ့ရဲ့စိတ်တွေကိုပြန်စုစည်းလိုက်ပြီးတော့ခွန်အားတစ်တွေနဲ့မတ်တက်ပြန်ပြီးရက်လာနိုင်ပါတယ်ဒါနဲ့သူလည်းစူးစမ်းကျင်တဲ့စိတ်နဲ့တစီစုံတွေကခုန်ခဲ့တဲ့ချယ်ရီပင်ရိပ်မြေကွက်လက်စီကိုရှောက်လာခဲ့ပါတယ်ဟိုမှာပန်းရောင်သူတို့သမီးခေါင်းဝင်လေးပုံလျက်သားကြောက်လို့ပါလားဟမ်ငါရဲ့နက်ပြရောင်ဝတ်စုံကတော့မတွေ့ပါလားဖေးရောက်သွားလေနန်းဆွေနီကအံ့အားသင့်ပြီးခေါင်းဝင်ပန်းရောင်လေးစီကိုလှမ်းသွားလိုက်ပါတယ်ခေါင်းဝင်လေးကိုငုံကြည့်လိုက်ပြီးတော့စိတ်ထဲမှာလည်းတုန်လို့ကြောက်ချားနေပါတယ်ငါဒီလိုပန်းရောင်ခေါင်းဝင်ကိုဘယ်မှာတွေ့ဘူးပါလေငါမြင်မိုးနေတယ်လို့ပဲသူ့ရဲ့စိတ်ထဲကတွေးလိုက်ပေမဲ့သူစဉ်းစားလို့မရဖြစ်နေပါတယ်ကြောက်လန့်နေတာကြောင့်အသိဉာဏ်တွေကပြက်ပြယ်နေတာလည်းဖြစ်နိုင်ပါတယ်ဒါနဲ့သူလည်းစိတ်လှုပ်ရှားစားနဲ့အိမ်ကိုပြန်လှည့်လာလိုက်ပါတယ်ခေါင်းဝင်လေးကတော့ဒီတိုင်းပဲသူ့နေရာလေးမှာပုံလျက်သားကျနေခဲ့ပါတယ်သူတို့သမီးခေါင်းဝင်ပန်းရောင်လေးကိုတော့ငါဟိုနေရာမှာတွေ့ခဲ့ရပြီဒါပေမဲ့ငါရဲ့ဝတ်စုံတော့မတွေ့ဘူးမကြည့်နေဘူးကွာငါရဲ့ဝတ်စုံကဘယ်ရောက်သွားတာလဲအရင်စနေနေ့ကလို့ဒါနဲ့သူကဂရင်ကနေချက်ချင်းပြန်ထားလိုက်ပြီးတော့အဝတ်စားဗီဒီယိုစီကိုလှမ်းသွားပြီးတကားကိုဆွဲဖွင့်လိုက်တော့ချက်အင်းကြီးအပြာရောင်လေးနဲ့အနက်ရောင်ဘောမီတို့ကအရင်စနေနေ့ညကအတိုင်းပဲသူ့ရဲ့မူလာချိတ်တွေမှာတွဲလောင်းလေးတွေအခန့်သားချိတ်လို့ပါနန်းဆွေနီကတော့တပတ်လုံးသူ့ရဲ့ကြောက်စိတ်တွေစိုးရိမ်စိတ်တွေစိတ်ဖိစီးမှုတွေကခံစားနေခဲ့ရပါတယ်အထူးသဖြင့်တော့သူ့ရဲ့စိတ်ခံစားရမှုတွေကိုဝိထုဇလန်းတွေကစက်ကောင်တွေလိုပဲကူးပြောင်းဖန်တီးပြီးတော့သူ့ရဲ့စိတ်ထွက်ပေါက်တွေကိုဖွင့်ပေးခဲ့ပါတယ်ဒီအတွက်တော့သူကနည်းနည်းတော့တက်တာတယ်လို့ထင်ရပါတယ်ဒါပေမဲ့နန်းဆွေနီကဘယ်ပေါင်းသင်းဘယ်ဆွေမျိုးကောင်မှတွေ့ကျင်စိတ်မရှိပါဘူးအားလုံးနဲ့ကင်းကင်းကွာကွာပဲနေခဲ့ပါတယ်တခုတော့ရှိပါတယ်သူလမ်းလျှောက်ပြီးပြန်လာပြီးရင်တော့သူ့ရဲ့ driver နဲ့ထမင်းချက်အိမ်ပေါ်လင်မယားကအိမ်မြန်သွားတဲ့အချိန်မှာနန်းဆွေနီကတယောက်တည်းပဲဝီစကီတစ်လုံးနဲ့တချင်းနားထောင်ရင်စိတ်ကူးရင်ကဘာတစ်ထဲမှာလွင်မျောနေခဲ့တာပါဒါငါ့ကို6လက်နေတာပဲ6တာမှာထူးထူးဆန်းဆန်းကို6နေတာတစီတွေကလည်းထူးထူးဆန်းဆန်းတစီတွေပဲငါ့ကိုသူတို့ထက်ပြီးတော့မြန်ရန်ရှာကြအောင်မလားမသိဘူးဒီတုံးလေးမှာပဲတနေ့မှာတော့သူ့ရဲ့စီကိုတငယ်ချင်းခင်မင်းအောင်ကရောက်လာခဲ့ပါတယ်ခင်မင်းအောင်နဲ့နန်းဆွေနီနဲ့ထက်တဲ့ဆိုတို့ကတမျိုးသေးသားတွေပါအထက်တန်းကျောင်းမှာအတူတူနေလာခဲ့ပြီးတော့ငယ်တငယ်ချင်းကောင်းနေလေဖြစ်ပါတယ်ခင်မင်းအောင်ကဘူမိဗေဒနဲ့ဘွဲရပြီးကြောက်လုံငန်းနဲ့ရတနာကုန်းတွေလုပ်နေတာပါအခုလေခင်မင်းအောင်ကနန်းဆွေနီစီကိုဆက်ဆိုင်မြန်မြန်ရောက်လာပြီးတော့သူ့ရဲ့စနေနေ့ညအိတ်ခံပွဲကိုတရင်တင်းကြီးလာပြီးတော့ဖိတ်ကြပါကဲတငယ်ချင်းနန်းဆွေအခုလာမယ့်စနေနေ့ညမှာငါ့အိမ်မှာတည်တံ့ပွဲတစ်ခုရှိတယ်ကွာလူကလည်းတိတ်များများမပါဘူးကွာငါရဲ့ရင်းနှီးဆုံးတငယ်ချင်း10ယောက်လောက်နဲ့ဟိုမိတ်ဆွေလေး50ယောက်လောက်ပဲပါမယ်ကွာအဲ့ဒါမင်းလာပြအောင်လာရမယ်နော်ငါမင်းစီကိုဖုံးမဆက်ပဲနဲ့လူကိုယ်တိုင်လာတာနော်ဟျောင်မင်းမလာလို့ကတော့အပြက်ပဲသိလားအမှန်ပြောရရင်တော့သူကဒီအခန့်ပွဲကိုတိတ်ပြီးတော့သွားကျင်စိတ်မရှိပါဘူးလူတွေများများကြားကိုသူဝင်ဆန့်သွားလာရမှာကြောက်နေမိတာပါကဲနန်းဆွေမင်းဘာတွေစဉ်းစားနေတယ်ဆိုတာငါသိပါတယ်ကွာဒီမှာဟျောင်မင်းဘာမှတွေးဝင်မနေနဲ့မင်းရဲ့ lonely life အထီးကျန်ဆန်တဲ့ဘဝကိုငါနားလေကိုချင်းစားပါတယ်ကွာ
ငါကမင်းလိုစာရေးစရာမဟုတ်ပြီမေအထီးကျန်စိတ်တစားသမားတွေရဲ့အကြောင်းကိုငါကောင်းကောင်းသဘောပေါက်ပါတယ်ကိုလူရတကယ်တော့ကွာမင်းတို့နှစ်ယောက်ကဘာမဟုတ်တဲ့အကြောင်းအရာလေးတွေနဲ့တယောက်ကိုတယောက်မာနတွေကိုစီနဲ့ပြိုင်နေကြတာပါတယောက်နဲ့တယောက်မချစ်တာလည်းမဟုတ်ဘဲနဲ့ကွာငငယ်လေးကတွဲလာတဲ့တငယ်ချင်းတွေကိုဒီမှာနန်းဆွေမင်းငါရဲ့အိတ်ခံပွဲကိုလာပြအောင်လာရမယ်နော်ငါမင်းရဲ့မိန်းမထက်ထက်ဆိုးကိုလည်းဖိထားပြီးပြီကွာသူကလည်းလာမယ်လို့ခရီးပေးပြီးပြီမင်းထက်ထက်ဆိုးကိုဘလောက်ချစ်လဲဆိုတာငါသိပါတယ်ကွာထက်ထက်ကလည်းမင်းပေါ်မှာဘလောက်ထိတန်ရုံးစင်ကြီးတယ်ဆိုတာငါအသိဆုံးပါကွာကဲဒါပဲကွာငါပြောမယ်မင်းငါရဲ့အိတ်ခံပွဲကိုတက်ကိုတက်ရမယ်ငါသွားပြီတငယ်ချင်းခုနိုင်ခင်မင်းအောင်ကသူ့ရဲ့ကားလေးကိုမောင်းထွက်သွားတော့အိမ်ပေါ်တက်ကိုလေကားကနေတက်လာခဲ့ပါတယ်နန်းဆွေနီကတော့စနေနေ့ညရဲ့အိတ်ခံပွဲလေးကိုအလွမ်းလိပ်ပြစိတ်တစားတွေနဲ့တက်ရောက်လာခဲ့ပါတယ်အထူးသဖြင့်တော့လာပေါင်းများစွာမာနကလကာရဲ့နောက်မှာကွဲကွာနေခဲ့တဲ့သူ့ရဲ့ချစ်သူနဲ့မျက်နှာချင်းဆိုင်ရမှာကိုသူ့ရဲ့မတိစိတ်ကကြောက်လန့်ရင်ခုန်နေခဲ့တာပါအခုတော့အဲ့ဒီမာနဝိယုံကိုသူကချွတ်လဲပြီးအလွမ်းလိပ်ပြဒီဇိုင်းတင်နဲ့ခင်မင်းအောင်ရဲ့ပါတီပွဲလေးကိုမျှော်လင့်ချက်တွေနဲ့ရောက်လာခဲ့တာပါအဲ့ခံပွဲလေးကလူ20ကျော်လောက်ပဲရှိပြီးတော့အထူးသီးသန့်ဖိတ်ထားတဲ့ဒင်နာပွဲလေးပါတက်ရောက်လာကြတဲ့ဧည့်သည်တွေကတငယ်ချင်းတွေအားလုံးကတော့နန်းဆွေနီနဲ့ခင်မင်းရင်းနှီးပြီးသားလူတွေကြီးပါပဲဒီကြားထဲမှာတော့သူ့ဘဝရဲ့အလှသက်တာအင်ဂျင်နဲ့သမီးထက်ထက်ဆိုကသူဝင်လာခြင်းမှပဲဆိုဖာဘော်ကထလာပြီးတော့မောင်နေကောင်းလားဒီလိုပြောပြီးသူ့ရဲ့လက်ကိုလာတွဲချိတ်ပြီးတော့သူနဲ့ဘာမှမဖြစ်ထားသလိုပဲအိန္ဒိယရာရာနှစ်ယောက်ထိုင်ဆိုပါစတီစီကိုဆွဲခေါ်သွားပါတယ်နန်းဆွေနီရဲ့ရင်မက်သေးကအလွမ်းစိတ်တစားလိပ်ပြာတွေကလွင့်မြန်သွားပါတယ်သူတို့နှစ်ယောက်ရဲ့မာနကလကအကြားတွေကဒေါသမောဟအာဃာတနတ်ဆိုးလေးတွေကချက်ချင်းပဲအဝေးကိုရှဲသွားပါတယ်ဇွန်ခင်းတန်ပလင်းတန်ရီမောတန်တွေနဲ့အတူတော့ပျော်ရွှင်ကြည်နူးဖွယ်အတန်တွေကဖုန်လွှမ်းသွားပါတယ်မြက်ခင်းဝိုင်းမောက်ကိုတော့အပြာရောင်မေးစလိုက်သုံးမင်းကဝဲဖြာကျနေပြီးပန်းယုံကြီးရဲ့ရှေ့မှာရှိတဲ့ဆောင်းမောက်ကနေအော်ကက်စထရာဂီတတန်တန်ကိုတီးလုံးကငိမ့်ငိမ့်လေးထွက်ပေါ်လာပါတယ်ဇုံနှွေးနေလေမြက်ခင်းမောက်ကိုလှမ်းထွက်လာကြပြီးတော့လှပငိမ့်ညောင်းစွာရှင်တွဲပြီးတော့ကခုန်နေကြပါတယ်မောင်ထက်လေမောင်တနေ့မှမေးလို့မရခဲ့ဘူးနေတိုင်းတတိယနေမောင်ယုံလားမောင်လာခုံလားလို့ထက်နေတိုင်းစောင့်မျှော်နေတယ်မောင်ပေါ်ထက်ထားတဲ့မာနတွေအတွက်ထက်တောင်းပန်နေထက်ကိုခွင့်လို့ပါမောင်တောင်းပန်မှုမလိုပါဘူးထက်ရဲ့မောင်ကခွင့်လို့ပါတယ်မောင်နဲ့ထက်ကိုအမြဲတတိယပြီးတော့လွမ်းနေတာထက်များပြန်လာမလားဆိုပြီးတော့မောင်နေတိုင်းစောင့်မျှော်နေခဲ့ရတာထက်ကအခုအမြင်မှန်ရပြီဆိုတော့မောင်အရင်ဝမ်းသာပါတယ်နော်ကျေးဇူးတင်ပါတယ်မောင်ထက်နောက်ကိုမောင်နဲ့တသက်လုံးဘယ်တော့မှမခွဲတော့ဘူးမောင်အပေါင်းမှာပဲအမြဲနေပြီးတော့ပါရမီဖြည့်တော့မယ်မောင်နဲ့ခွဲနေရတဲ့အချိန်တစ်လျှောက်လုံးညဘက်တွေမှာထက်အိတ်မပြောနိုင်ခဲ့ဘူးမောင်ထက်မောင်ကိုတတိယပြီးစိတ်တွေခြောက်ခြားနေခဲ့ရတယ်ဒီကြားထဲမှာဟိုထက်ရဲ့ခေါင်းကလည်းတမောက်စိတ်ညစ်နေရတယ်လေဘလို့ထက်ပါပြောလိုက်တယ်ဂါဝင်းဟုတ်လားဘာဂါဝင်းလဲကွာဟုတ်တယ်မောင်ရဲ့ဒီမှာလေခုထက်ဝင်လာတဲ့ဒီပန်းရောက်သူတို့သမီးခေါင်းဝင်လေးကိုပြောတာမောင်ရဲ့ကြည်စမ်းမအောင်ဒီခေါင်းဝင်ကိုမောင်မမိသေးရဲ့လားထက်နဲ့မောင်လက်ထက်မဲဆိုတော့ဒယ်ရီကဝယ်ချင်မှထက်ဝစ်ဖို့ဆိုပြီးနိုင်ငံခြားပို့လိုက်တာလေဒါပေမဲ့မောင်ကဒီမှာထက်ဝစ်ဖို့အဖြူရောင်သူတို့သမီးခေါင်းကိုချုပ်ပြီးနေပြီအဖြူရောင်ပဲဝစ်ပါဆိုလို့ထက်ကအဖြူရောင်ခေါင်းဝင်ကိုပဲဝစ်ခဲ့တယ်လေမောင်သဘောတိုင်းဒါကြောင့်ထက်ဗီယိုထဲမှာတင်ထားခဲ့တဲ့ဒီပန်းရောင်ခေါင်းဝင်ကိုမောင်နဲ့စိတ်ဆိုးပြီးဆင်းလာတော့ထက်ယူလာခဲ့တယ်လေဆိုပါဦးတဲ့ဒါဆိုအခုအဲ့ဒီကောင်ဝင်ကဘလို့ဖြစ်လို့လဲဟာဘလို့ဖြစ်ရမှာလဲပြောရင်မောင်ယုံမေမထင်ဘူးဒီကောင်ဝင်ကအစမ်းမဲမောင်ရဲ့တိတ်ကိုထူးဆန်းတယ်မော်ဝင်နေတဲ့ကောင်ဝင်လားမသိဘူးစနေနေ့ညတကောင်ကြိုတာနဲ့ထပ်ပြီးတော့ထဲမှာအင်ကြီးချင်းနဲ့ဆိတ်ထားတဲ့ဟော်ရီကောင်ကပျောက်ပျောက်သွားတယ်တိတ်အံ့ဩဖို့ကောင်းတယ်မောင်ဒါပေမဲ့နောက်နေ့မနေ့မိုးလင်းတာနဲ့သွားပြန်ကြည့်လိုက်ရင်ဒီကောင်ကဗီဒီယိုတွေကသူ့နေရာသူပြန်ရောက်နေတယ်ဟင်ဟုတ်လားဟုတ်တယ်မောင်ရဲ့တခိုးခိုးတာလည်းမဟုတ်ဘူးသိကြတယ်ပြီးတော့အဲ့လိုပျောက်ပျောက်သွားခဲ့တာနှစ်ကြိမ်ရှိသွားပြီမောင်ရဲ့နန်းဆွေနီရဲ့စိတ်အာရုံထဲမှာတော့ပြီးခဲ့တဲ့စနေညတကောင်ရံကဝစ်စုံတစေစုံတွေကပွဲမှာသူမြင်တွေ့ခဲ့ရတဲ့ပန်းရောင်ကဝင်လေးကိုချက်ချင်းပဲပြန်ပြီးတော့တတိယလိုက်ပါတယ်ပြီးတော့သူ့ရဲ့မျက်နှာပေါ်မှာအထိတ်တလန့်ဖြစ်သွားတဲ့ခြောက်ခြားမှုတွေကိုတော့ထက်ထက်ဆိုကမြင်တွေ့လိုက်ရပါတယ်မောင်ဘာဖြစ်သွားတာလဲထက်ထက်ဆိုရဲ့အမေကိုတော့နန်းဆွေနီကပြန်မဖြေနိုင်ပေသူဝိလာခဲ့တဲ့သူ့ရဲ့ဒင်နာဝစ်စုံကိုဖြတ်ခနဲငုံကြည့်မိရတာဖြစ်သွားပါတယ်ဟုတ်ပါတယ်နန်းဆွေနီဝိလာခဲ့တဲ့ဝစ်စုံကလွန်ခဲ့တဲ့စနေနေ့ညတွေကသူ့ရဲ့ဗီဒီယိုတွေကဆွဲယူဝစ်စင်ပြီးအပြင်ကိုထွက်သွားတတ်တဲ့တစီကောင်ရဲ့နက်ပြရောင်ဝစ်စုံတွေဖြစ်နေပါတယ်မောင်
မောင်ဘာဖြစ်သွားတာလဲထက်ပန်းရောင်ကောင်ဝင်ကြောင်ပြောလိုက်လို့မောင်အနောက်ရှက်ဖြစ်သွားတာလားဟင်ဒါဆိုထက်တောင်းမယ်မာတယ်မောင် မဟုတ်ပါဘူးထက်ရဲ့အဲ့ဒါကြောင့်မဟုတ်ပါဘူးဟိုဒါနဲ့ထက်ပြောတာလွန်ခဲ့တဲ့စနေနေ့ကနော်ဟုတ်လား ဟုတ်တယ်မောင်ဒီနေ့လေစနေနေ့ပဲနော်ဒါပေမဲ့ဒီညတော့ထက်အနာမောင်တရားလို့ရှိနေပြီဆိုတော့ထက်ဘာမှမစိုးရိမ်တော့ဘူးမောင်ဘယ်နေ့ပဲဖြစ်ဖြစ်ဘာမှမကြောက်တော့ဘူးမောင် တက်ဆိုကတော့သူမရဲ့မောင်သူမအနားမှာရှိနေပြီဆိုတော့သူမဘာမှမစိုးရိမ်တော့ပါဘူးသူမရဲ့စိတ်တစားကြောက်စိတ်တွေကလည်းလွင့်မြေလို့သွားပါတယ်ဒါပေမဲ့နန်းဆွေနေအတွက်ကတော့ကဲထက်ရေဟိုညာလဲနဲ့နေပြီဆိုတော့ဟိုမောင်တို့အတူတူအိမ်မြန်ကြမယ်နော်မောင်ကားယူလာတယ်ထက်မောင်နဲ့တခါလေးအိမ်မြန်လိုက်ခဲ့နော် စိတ်ချပါမောင်ထက်နဲ့မောင်တို့ဘယ်တော့မှမခွဲတော့ပါဘူးမောင် သူတို့နှစ်ယောက်လည်းလက်တွဲပြီးတော့ကြည်တွန်းစွာနဲ့ပြန်လာခဲ့လိုက်ပါတယ်ခင်မင်းအောင်နဲ့မိတ်ဆွေတငယ်ချင်းတွေကိုနှုတ်ဆက်ပြီးလာပေါင်းမြောက်စွာကွဲကွာနေခဲ့တဲ့ဇနီးမောင်နဲ့နှစ်ယောက်ကကားကိုမောင်းပြီးတော့အိမ်ကိုတူတူပြန်လာခဲ့ပါတယ်ခြံဝင်းထဲကိုကားမောင်းထွက်လာပြီးကတ်တရလမ်းပေါ်ကိုတက်လိုက်မှာတော့နောက်ဘက်ကနေအတန်မျိုးစုံနဲ့ဖယိုဖယဲဝယုံသုံးကားမြည်ပြီးတော့လိုက်ပါလာတဲ့အတန်တွေကိုသူတို့ကြားလိုက်ပါတယ်ဒါနဲ့ကားကိုရက်လိုက်ပြီးအောက်ကိုနှစ်ယောက်သားဆင်းကြီးလာတော့ကားရဲ့နောက်ကနေတစားပလာတွေကိုသူတို့မြင်လိုက်ရပါတယ်တကယ်တော့ခင်မင်းအောင်နဲ့တငယ်ချင်းတွေရဲ့လက်ချက်ဖြစ်မှာပါသူတို့ရဲ့မင်္ဂလာဆောင်တုန်းကလိုပဲကားနောက်မှာဘီယာဘူးကုံတွေပလင်းတွေနဲ့ခက်တွေပလုံးတွေကိုကျုံနဲ့ချပြီးတော့လွှတ်လိုက်တာပါဟာတော်တော်ရှုပ်တဲ့ကောင်တွေကရင်ကိုတုံသွားတာပဲနောက်ဆရာမရှိကြံပန်နောက်ထက်ကောင်တွေသူတို့နှစ်ယောက်လည်းအိမ်ကိုပြန်ရောက်တော့မော်ဘန်နွမ်းနေနေတာကြောင့်အဝတ်စားတွေကိုတော့မလဲတော့ပဲကိုလက်တန့်စင်ပြီးတော့အိယာဝင်ခဲ့ပါတယ်နန်းဆွေနီလည်းအိပ်ပျော်နေရကနေဖြတ်ကနေရုတ်တရက်လန်နိုးလာပါတယ်ပတ်ဝန်းကျင်ကိုကြည့်လိုက်တော့မီးရင်ပြပြလေးရဲ့အောက်မှာတော့သူ့ရဲ့ဇနီးကလက်မောင်းလေးကိုခေါင်းပြီးတော့အိပ်ပျော်လို့ပါထက်သူငါ့ကိုတော်တော်ချစ်ကြပါလားနန်းဆွေနီတယောက်အတွေးအိမ်မက်လေးထဲမှာလွင်မျောနေတော့မှပဲသူ့ကိုလူတယောက်ကအတင်းတွန်းထိုးနေတယ်လို့ခံစားလိုက်ရပါတယ်ဒီနောက်မှာတော့လူကိုလည်းမမြင်ရတယောက်ယောက်ကသူ့ကိုအတင်းဆွဲခေါ်နေတယ်လို့ဘာမှမသိပဲနဲ့ပြတင်းမော့စီကိုဆွဲခေါ်သွားပါတယ်သူလည်းရက်ကန်နဲ့ခနာကိုကြီးကကိုရုပ်ကာယနဲ့ပါသွားခဲ့ပါတယ် ။အိုးမောင်ကြီးဒီမှာထက်ကိုကဲပါအောင်မောင် သူဇနီးရဲ့အော်တန်ကိုကြားလိုက်တော့ရုတ်တရက်နောက်ကိုပြန်ပြီးလှမ်းကြည့်လိုက်ပါတယ်ထက်တဲ့ဆိုးကလည်းအိယာပေါ်မှာတယောက်ယောက်နဲ့ရုံရင်းဆန်ကဖြစ်ပြနေတဲ့ပုံမျိုးပါရုံလိုက်ကန်လိုက်တွန်းထိုးဆွဲလိုက်သူမတယောက်တည်းရုပ်တည်ဖြစ်နေပါတယ်ဒါနဲ့သူကသူ့ရဲ့ဇနီးစီကိုပြေးသွားဖို့ကြိုးစားနေပေမဲ့သူဇနီးကလည်းသူ့စီကိုပြေးလာဖို့အတင်းရုံးကန်ကြိုးစားနေပါတယ်ဒါပေမဲ့ဘလို့မှအခွင့်မသာပဲဒီခိုက်မှာပဲသူ့ကိုတော့ပြတင်းမောရဲ့အပြင်ဘက်ကိုအချိန်နဲ့စောင့်တွန်းခြင်းခံလိုက်ရပါတယ်ဒါပေမဲ့သူကအောက်ကိုပြုတ်မကျသွားပဲထူးဆန်းစွာနဲ့လေထဲမှာမျောပါနေပါတယ်ဒီချိန်မှာပဲတယောက်ယောက်ကသူ့ရဲ့ကိုယ်ပေါ်ကအင်ဂျင်နဲ့ဘောင်းမီတွေကိုအတင်းကျန်းစွာပဲဆွဲချုပ်နေတာကိုသူခံနေရပါတယ်ဖယိုဖယဲနဲ့ဘာမှပြန်ပြီးမလုံနိုင်ခင်မှာပဲသူ့ရဲ့ကိုယ်ပေါ်ကအင်ဂျင်နဲ့ဘောင်းမီကအလိုလိုကျွတ်ထွက်သွားပါတယ် ။မောင်ကြီးမောင်ထက်ကိုကဲပါအောင်ဒီမှာ တက်ဆိုရဲ့ကြောက်လန့်တကြားဆူရှာရှာအော်တန်ကိုထက်ပြီးကြားလိုက်ပြန်ပါတယ်လေထဲမှာတွဲလောင်းနေရက်ကန်ဖယိုဖယဲလွင်မျောနေရကနေလှမ်းပြီးကြည့်လိုက်ပါတယ်သူ့ရဲ့ဇနီးတက်ဆိုကလည်းလေထဲမှာပေါ်လောလွင်မျောနေပြီးတော့ဝယုံတုံကဖြစ်နေရင်လည်းသူမကိုမမြင်ရတဲ့ဝိညာဉ်တစ်ကောင်ကလူတစ်ယောက်လိုပဲသူမရဲ့ကောင်းဝင်တွေကိုအတင်းဆွဲချုပ်နေတဲ့ပုံစံဖြစ်ပျက်တွေကိုထူးဆန်းစွာနဲ့မြင်နေရပါတယ်သူကြောက်လန့်ပြီးတော့ကြည့်နေတော့မှပဲသူဇနီးရဲ့ကိုယ်ပေါ်ကပန်းနုရောင်ကောင်းဝင်လေးကလွင့်ထွက်ကျွတ်သွားပါတယ်သူဇနီးရဲ့ကိုယ်ပေါ်မှာလည်းအတွင်းခံစားပေါ်လီအင်ကြီးလေးတစ်ထည်နဲ့အတွင်းခံပိုးသားထမင်းပြော်လေးတစ်ထည်ပဲရှိတော့ပါတယ်နန်းဆွေနီလည်းသူဇနီးစီကိုပြေးသွားပြီးတော့စူးစမ်းပေးအကူကြီးပေးဖို့ကြံစီလိုက်တော့မှပဲမမျော်လင့်မဲသူကလေထဲကနေမြေကြီးပေါ်ကိုအရှိန်နဲ့ခုံကနေပြုတ်ကျသွားပါတယ်နန်းဆွေနီတယောက်ပြန်ပြီးတတိယလာတော့အာယုံချင်းလူဖြစ်နေပါပြီအရင်ဆုံးမြက်ခင်းပေါ်မှာသူ့ရဲ့ဇနီးများရှိနေမလားလို့ဝိတ်ပက်ပြီးတော့ရှာကြည့်လိုက်ပါတယ်အရှိကြောင်ဘာတစ်ခုမှမတွေ့ရပါဘူးဒါနဲ့ချက်ချင်းပဲအိမ်မော်ကိုလှမ်းတက်လာခဲ့ပြီးတော့အိမ်ငန်းထဲကိုဝင်လိုက်ပါတယ်အိယာပေါ်မှာတော့သူ့ရဲ့ဇနီးထက်တဲ့ဆိုးကယောက်ျားတယောက်နဲ့တူရှင်တွဲပြီးအိပ်ပျော်နေပါတယ်ဒင်းတို့နှစ်ယောက်စလုံးကိုငါတတ်မယ်ကွာတိစ္ဆာမရှိတဲ့မိမသူ့ရဲ့ရင်ဘတ်ထဲကမတိစိတ်စိတ်ရိုင်းတွေကစူပွက်သွားပါတယ်ဒေါသလှိုင်းတွေနဲ့ဂရင်နီးကိုလှမ်းကပ်သွားပြီးအောက်ကိုငုံကြည့်လိုက်တော့ဟင်ဂရင်မော်ကငါမိမဘေးမှာအိတ်နေတဲ့လူကငါနဲ့တထရလေးပါလားငါလိုပဲဘဲမျက်ခုံးရဲ့အထက်မှာမှဲ့လေးတစ်ခွင်းနေဟင်အောက်နဲ့ခက်မှာလေငါလိုပဲမဲ့ညိုလေးနဲ့ပါလား
ငါငကိုခွဲထားသလိုပါလားငါမှအမညီကိုရှိတယ်လို့လည်းငါမကြောက်ဘူးပါဘူးအမဒင်းတို့နှစ်ယောက်ကပြုံးလို့ကြည်နူးနေလိုက်ကြတာငါကိုယ်တော်ခီးမဆိုင်တဲ့ပုံစံအချိုးတွေနဲ့နေစမ်းမအောင်သူတို့ပြုံးနေတဲ့ပုံစံကအသက်မပါသလိုပဲမဲတက်တဲ့နေဖြစ်ချင်းအောင်ဖြစ်ကွာဒီတစ္ဆာမရှိတဲ့မိမကိုတော့ငါတက်ပြင်မယ်နန်းဆွေနီကဘာမှမမြင်ရတော့ပဲအစ္စဒစိတ်ရိုင်းနေပေါက်ခွဲပြီးတော့သူမိမနဘေးမှာရှိတဲ့လူရဲ့လေဘင်းကိုညှစ်ဖို့ရည်ရွယ်လိုက်ပါတယ်ဟင်ဒီလူကတေးရလားနန်းဆွေနီကတေးချာချာအနီးကပ်ပြီးကြည့်လိုက်တော့လူကတေးနေပါပြီအလောင်းကောင်ကြီးပဲဖြစ်ပါတယ်ဟာငါမိမကလည်းတေးနေတာပဲသူ့ရဲ့တကူလုံးကကြောက်လန့်လုံးပြီးကြက်သိမ်းမွေးချင်းနေလေထသွားပါတယ်နန်းဆွေနီရဲ့ခေါင်းထဲမှာတော့အားလုံးကနောက်ကြည့်ရှုပ်ထွေးကုန်ပြီးဘာဆိုဘာမှစဉ်းစားလို့မရအောင်ဖြစ်သွားပါတယ်သူတို့ကိုဘသူတွေကတက်သွားတာလဲပြီးတော့ဒီဂိမ်းမောကလူတွေကဘာလို့ငါနဲ့လာတူနေရတာလဲသူ့ရဲ့စိတ်တွေရှုပ်ထွေးသွားပြီးတော့ဒီနောက်မှာတော့သူကချစ်ချင်းပဲသဘောပေါက်သွားပါတယ်ဟာငါတည်သွားခဲ့တာပေါ့ငါမိမဘေးကအလောင်းကဒါငါအလောင်းပဲဟမ်ငါကတော့တေလို့တေမှမသိပါလားဒါဆိုရင်ငါဇနီးရဲ့ဝိညာဉ်ကရောဘယ်မှာလဲသူ့ရဲ့အခန်းပပတ်လေးကိုလှည့်ပတ်ဝေးပတ်ပြီးကြည့်လိုက်တော့သူ့ရဲ့ဇနီးထက်တဲ့ဆိုရဲ့တမလွန်ကဝိညာဉ်ကိုလိုက်ရှာပြီးတော့ကြည့်လိုက်ပြီးမြဲဘာရိပ်ရောင်မှသူမတွေ့ရပါဘူးသူလေတကူလုံးကတုံလို့ချောက်ချားနေပြီးတော့သူ့ရဲ့မိမကိုဘယ်ပကောင်းစဝါတွေကဒုက္ခပေးနေကြတာလဲဒါမှမဟုတ်ချက်ချင်းပဲပြန်စင်းစားမိလိုက်ပြီးတော့နားလေသွားပါတယ်ဟာဟုတ်ပြီငါတို့လင်မယားကိုတတ်ခဲ့တာဟုတ်ဝိစုံတစီလင်မယားပဲဖြစ်ရမယ်သိကြပါလေကွာအသက်မသေးခင်လူဘွားတုန်းကငါဒီတစီကောင်ကိုကြောက်ခဲ့တာမှန်နေအခုငါကလည်းအသက်သေးသွားပြီဆိုတော့ဒီကောင်ကိုဘာလို့ကြောက်နေရမှာလဲတစီဆိုတာအကောင်ထဲမှာမရှိတာဒီဝိစုံတစီလင်မယားကိုငါလိုက်ရှာပြီးတတ်မယ်ကွာနန်းဆွေနီကသူ့ရဲ့အတွေ့အကြုံမဆုံးခင်မှာပဲသူ့ရဲ့ရှေ့ကတင်နေပြီလို့ထင်ရတဲ့သူစတီးရဲ့ခန္ဓာကိုယ်ကရုတ်တရက်ဖြင်းချင်းစွာလှုပ်ရှားလာတာကြောင့်သူကအံ့ဩသွားပါတယ်ဒီတုန်းမှာပဲသူမရဲ့ညာဘက်လက်တစ်ဖက်ကအပေါ်ကိုအလိုလိုမြောက်တက်သွားပြီးနေဘေးမှာရှိတဲ့သူ့ရဲ့အလောင်းမော်ကိုအရှိန်နဲ့ပြန်ပြီးတော့ပြုတ်ကျသွားပါတယ်ရုတ်တရက်ဖြင်းချင်းစွာလှုပ်ရှားလာတာကြောင့်သူကအံ့ဩသွားပါတယ်ဒီတုန်းမှာပဲသူမရဲ့ညာဘက်လက်တစ်ဖက်ကအပေါ်ကိုအလိုလိုမြောက်တက်သွားပြီးနေဘေးမှာရှိတဲ့သူ့ရဲ့အလောင်းမော်ကိုအရှိန်နဲ့ပြန်ပြီးတော့ပြုတ်ကျသွားပါတယ်အလောင်းရဲ့မျက်နှာပေါ်ကနှာခေါင်းကိုတရိုက်ရိုက်မိသွားတာပါနန်းဆွေနီလည်းနာလုံးနာကြောင့်လန့်ပြီးတော့ရောင်အောင်လိုက်ပါတယ်အာနားလိုက်တာဟင်ငါအိမ်မက်တွေမက်နေတာပါလားမှန်ပါတယ်နန်းဆွေနီကတော့အခုမှသူတကယ်အိပ်ပျော်နေရကနေပြန်ပြီးတော့လန့်နိုးလာခဲ့တာပါသူပြန်စင်းစားမိလိုက်ပြီးဝစ်စုံတွေရဲ့အကြောင်းကိုတတိယသွားပြန်ပါတယ်ဒါဆိုငါတို့ဝစ်စုံတွေကရောဒါကရောအိမ်မက်ပဲလားနန်းဆွေနီကအိမ်မက်ကိုပြန်ပြီးတော့တတိယမိပြီးသူ့ကိုယ်သူဖြတ်ခနဲ့ငုံကြည့်လိုက်ပါတယ်အိမ်မက်မဟုတ်ပါဘူးသူတို့ဇနီးမောင်နှံကဝစ်စုံပြင်းနဲ့အိယာဝင်ခဲ့တာပါဒါပေမဲ့သူတို့နှစ်ယောက်လုံးရဲ့ကိုယ်ပေါ်မှာတော့အဝတ်စားတွေကဘာတစ်ခုမှမရှိတော့ပါဘူးမောင်ထက်အိမ်မက်မက်ခဲ့တယ်မောင်တက်ဆိုကနိုးလာခြင်းမှာပဲသူမအိမ်မက်မက်တဲ့အကြောင်းကိုပြောပြီးတော့အိမ်မက်ရဲ့အကြောင်းကိုပြောပြပါတယ်အဲ့ဒီအိမ်မက်ကထူးဆန်းစွာနဲ့သူ့ရဲ့အိမ်မက်အတိုင်းပဲတက်တဲ့တိုက်ဆိုင်နေပါတယ်မောင်ထက်တို့အဖြစ်အပျက်ကအိမ်မက်လည်းမဟုတ်တကယ်အဖြစ်အပျက်ပါလို့ပြောရင်လေဘယ်သူမှယုံကြမှာမဟုတ်ဘူးနော်အံ့ဩဖို့လည်းကောင်းတယ်ကြောက်စရာလည်းကောင်းလိုက်တာမောင်တကယ်လို့ဒီတစေကောင်တွေကထက်နဲ့မောင်ရဲ့အသက်ကိုရန်ရှာလိုက်ဘယ်လိုလုပ်မလဲဟုတ်တယ်နော်ထက်ဒါဆိုမောင်တို့ဒီဝစ်စုံတွေကိုမေးရှို့ဖျက်ဆီးလိုက်ကြရင်မကောင်းဘူးလားဒါဆိုတခါလေကိစ္စပြတ်တာပေါ့ဟမ်ဘယ်လိုလဲအိုးဒါလည်းမဖြစ်သေးပါဘူးမောင်ဒီဝစ်စုံတွေမရှိတော့လဲနောက်ဝစ်စုံတစ်စုံကိုထပ်ပြီးဒီလိုပဲတစေစုံတွေကလာယူပြီးစက်ဝတ်နေကြရင်ရောဘယ်လိုလုပ်မလဲမတော်လို့သူတို့ကထပ်တို့ကိုစိတ်ဆိုးပြီးရန်ရှာလာမှခက်နေမယ်ကဲနေအောင်မောင်ထက်အကြံတစ်ခုရပြီဒီလိုလုပ်ရအောင်မောင်ဒီနောက်မှာတော့သူ့ရဲ့ဇနီးကသူ့နားကိုကပ်လိုက်ပြီးသူမရဲ့အစီအစဉ်ကိုတူတူလေးပြောလိုက်ပါတယ်အဲ့ဒီအစီအစဉ်ကိုတော့သူတို့နှစ်ယောက်စလုံးကချက်ချင်းပဲအကောင့်ထဲဖော်လိုက်ပါတယ်အရင်ဆုံးဗီဒီယိုတွေကအဝတ်စားတွေကိုတခုမှကြံရှင်းထုတ်ပြလိုက်ပါတယ်ပြီးတော့တစီစုံထဲမောင်နှံဝတ်ဆင်ခဲ့ကြတဲ့သူ့ရဲ့နက်ပြာရောင်ဝတ်စုံနဲ့သူမရဲ့ပန်းရောင်သူတို့သမီးကာဝင်းတွေကိုချိတ်လိုက်ပြီးတော့ရှင်းလင်းထားတဲ့ဗီဒီယိုထဲမှာပြန်ပြီးတော့ထည့်ထားပေးလိုက်ပါတယ်ဒီဝတ်စုံတွေကိုတော့နန်းဆွေနီနဲ့ထက်တဲ့ဆိုလို့ဇနီးမောင်နှံကနောက်ကိုဘယ်တော့မှယူပြီးမဝတ်တော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်ဒီချိန်ကစပြီးတော့နန်းဆွေနီနဲ့ထက်တဲ့ဆိုလို့ဇနီးမောင်နှံကိုတော့ဘာအနောက်ရှက်မှမပေးတော့ပါဘူးအမြင်မှန်ရပြီးပြန်ပေါင်းထုတ်ခဲ့ကြတဲ့သူတို့ဇနီးမောင်နှံနှစ်ယောက်လေငင်းငင်းစွာနဲ့ရွှေလက်တွဲပြီးတော့
အတူတူအိပ်ဆက်နိုင်ခဲ့ကြပါတော့တယ်ဟုတ်ကဲ့ပါဗျာဒီနေ့မှာတင်ဆက်ပေးခဲ့တာတော့စာရေးသူနန်းထိုက်ဆိုနိုင်ငံခြားဘာသာသိပ္ပံရေးသားထားတဲ့တကောင်ရန်ကာကျိုးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာပါနောက်နေ့မှာလည်းခုလိုမျိုးစိတ်လှုပ်ရှားစရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ